အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ Arsenic ဆိုတဲ့ reorder question ကိုတူဖြေကြည့်ကြမယ်နော်ဒါကိုဖြေဖို့အတွက်ပထမဦးဆုံး skim and scan လုပ်ပြီးမှဒီစာပိုက်ဟာဘာအကြောင်းဖြစ်တယ်လဲဆိုတာကိုအရင်ရှာကြည့်skim and scan လုပ်ပြီးမှဒီစာကြောင်းဟာဘာအကြောင်းဖြစ်တယ်ဆိုတာကိုသိအောင်အရင်လုပ်မယ် Arsenic leaches nature arsenic pollution toxins arsenicဆိုတော့ဒီစာပိုက်ဒီ arsenic အကြောင်းပြောတာဖြစ်လောက်တယ်ဒါပြီးရင် topic sentence ရှာမယ် topic sentence ရှာဖို့အတွက်ဒါကြောင့်တစ်ကြောင်းချင်းစီကိုဖတ်ကြည့်မယ် naturally occurring arsenic leaches into water ဆိုတော့သိမသေးချဘူး natural arsenic pollution affect 21 country across the world sometimes ဒါတို့ရဲ့ effect ကိုပြောထားတာပေါ့နော်ဆိုတော့မတေချာသေးဘူးနောက်တစ်ခု arsenic is now recognized to be one of the world's greatest environmental it is colorless တေချာတာတော့ဒီဟာဒီနောက်ဆုံးတစ်ကြောင်းဒီ topic sentence မဟုတ်ဘူးဆိုတော့ဒီ၃ကြောင်းထက်ကဘယ်ဟာ topic sentence ဖြစ်နိုင်မလဲဒီကတော့နည်းနည်းအသေးစိတ်ရှင်းထားတယ်ပေါ့နော် तू ကမဖြစ်နိုင်တော့ဘူး तू ကသူ့ရဲ့ effect ကိုပြောထားတာ arsenic pollution ရဲ့ effect ကိုပြောထားတာဆိုတော့သူပဲကြံနေပေါ့နော်သူယူကြည့်မယ် Arsenic is now recognized to be one of the world's greatest environmental hazards threatening the lives of several hundred million people ဟုတ်တယ် arsenic ဆိုတဲ့ဒီ chemical တစ်ခုပေါ့ chemical ပေါ့နော်ဒီဟာဒီအခုချိန်မှာကမ္ဘာမှာဟိုတကယ် environmental ဟို hazard ဖြစ်နေတဲ့ဟာပေါ့နော်တကယ်လူတွေကိုဒီမှာလူတွေရဲ့အသက်အန္တရာယ်ကိုချိန်ချောက်နေတဲ့ဟိုenvironmental issue လိုမျိုးတစ်ခုဖြစ်နေတယ်တဲ့ဆိုတော့သူ့ရဲ့အတွဲကိုရှာမယ် it is colorless ကတော့မဟုတ်နိုင်သေးဘူး nature ဒါက effect ကိုပြောတာမဖြစ်နိုင် effect ကိုပြောတာသူကနောက်ဆုံးမှာဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒီဟာကိုတွဲကြည့်မယ် naturally occurring arsenic leaches into water from surrounding rocks and once in the water supply it is both toxic and carcinogenic to anyone drinking it ဆိုတော့ဒီ arsenic ကဒီရေထဲကိုပေါ့နော်ရေထဲကိုသူကအဲ့လိုမျိုးရေထဲကိုစီးချသွားပြီးဝင်သွားပြီးဆိုလို့ရှိရင်ဒါကိုတောက်မိတဲ့လူဟာသုံးမိတဲ့လူဟာဒီရေကိုသုံးမိတဲ့လူဟာအဆိပ်တွေလည်းဖြစ်နိုင်တယ်လို့ကင်ဆာဖြစ်နိုင်ခြေတွေလည်းအများကြီးရှိသွားတယ်တဲ့ဆိုတော့ဟုတ်တယ်နော်ဒီမှာဒီဟာအသက်အန္တရာယ်ကိုချင်းချောင်းနေပါတယ်လူတွေရဲ့အသက်အန္တရာယ်ကိုချင်းချောင်းနေပါတယ်ဆိုတော့ဘယ်လိုချင်းချောက်တာလဲဒါလေးဝင်သွားတာနဲ့အဆိပ်တွေရောကင်ဆာဖြစ်နိုင်ခြေတွေရောအများကြီးဖြစ်သွားတယ်ဆိုတော့ပြောထားတာเนาะဒါပြီးတော့ဒီနှစ်ခုထဲမှာဒါမဟုတ်နိုင်သေးဘူး it is ဖြစ်လောက်တယ်เนาะ it is ဆိုတာဒီ arsenic ကိုပြန်ပြောထားတာ colorless and odorless ဆိုတော့အနက်လည်းမရှိဘူးအယောင်လည်းမရှိဘူးဆိုတဲ့အခါကျတော့မတွေ့ရဘူးပေါ့နော်ဒီရေကဒီဟာ arsenic ပါနေသလားမပါနေသလားဆိုတာမတွေ့ရဘူးတဲ့ polluted ဖြစ်နေတာလားမဖြစ်နေတာလားဆိုတာမတွေ့ရဘူးဖြစ်နေတယ်တဲ့ဆိုတော့သူကနောက်ဆုံးစာကြောင်း naturally arsenic pollution affect 21 country across the world sometimes reaching အခုဆိုရင်ဒီဟာသူ့ရဲ့ဒီ arsenic ရဲ့အကျိုးပေါ့နော်ဆိုကြကြောင့်မို့နိုင်ငံပေါင်း27နိုင်ငံဒီကို arsenic pollution ကိုခံနေရပြီဆိုတဲ့အကြောင်းကိုပြောထားတာနောက်ဆုံးစာကြောင်းကဟုတ်ပြီဒီလိုစီထားပြီးရင်အဖြစ်မှန်ကိုစစ်ကြည့်မယ်ဖြေရတော့အားလုံးမှန်သွားပါပြီဘယ်လိုဖြေတယ်လဲဆိုတာနားလည်နိုင်မယ်လို့မျိုးလို့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်